ချစ်ကနေစားပါတော့မိဘပြည်သူညီကောင်မလေးမများအားလုံးပဲမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာကျွန်တော်တို့နိုင်ငံမှာရွေးရချင်းကချင်းအားရှင်းမြန်မာပြည်များလက်ထက်ကလေးကပေါ်ထွန်းခဲ့ပြီးနိုင်ငံအာဇာနည်တစ်ခုနဲ့ပြည်အသုံးပြုခဲ့ကြပါတယ်ကျွန်တော်တို့နိုင်ငံရဲ့အမွေအနှစ်တစ်ခုဖြစ်တဲ့ရွေးရချင်းအလခက်ပညာကိုယနေ့ဒီတိုင်းမပြောက်ပြက်အောင်ထိန်းသိမ်းလိုက်နိုင်တာလေကျွန်တော်တို့မြန်မာလူမျိုးတွေအတွက်ဂုဏ်ယူပွဲရတလေးတစ်ခုပါယနေ့ခင်မှာမြို့မရွေးရချင်းခက်ပညာကိုမြန်မာတွင်သာမကကဘာကဘာတရှိလာအောင်စောင့်ရွက်လာနိုင်ပြီးနိုင်ငံတကာအားစားပွဲတော်ကြီးတွေမှာပါထည့်သွင်းလာတာကိုလည်းတွေ့ရပါတယ်ဒီမှာတော့ပြည်စင်နေတိုင်းမပြတ်မခွက်ချင်းပါလာတဲ့ဒကိုးမျိုးရဲ့ဂိုရီဘွေဟာဆက်နေချင်းပြောက်မြမယူရချစ်အလခတ်ပေါ်တော်ကြီးကိုတင်ဆက်ပေးတော့ပါမယ်ဆက်နေချင်းပြောက်မြမယူရချစ်အလခတ်ပေါ်တော်ကိုစက်တင်ဘာလ16ရက်နေ့မှ22ရက်နေ့အထိကျင်းပတော်မှာဖြစ်ပြီးဒီနေ့ပေါ်တော်သို့နေ့စဉ်နေ့တိုင်းအနေနဲ့အေးအမှချင်းဝတနာရှင်များလည်းပါဝင်လျက်ရှိတယ်လို့သိရပါတယ်ပြည်ပြည်လူများယခုတွေ့မြင်နေရတာကတော့လူငယ်ချင်းပညာရှင်များနဲ့ရန်ကုန်မှလာရောက်တဲ့ချင်းဝတ္တနာရှင်တို့ရဲ့ချင်းခက်ဆွမ်းရည်ပြသနေကြတဲ့မြင်ကွင်းပါမြမယူရချင်းပညာဟာလူကြီးလူငယ်လူလတ်အရွယ်သုံးပါးမရွေးကစားလို့ရတဲ့အားကစားတစ်ခုဖြစ်ပါတယ်မြမယူရချင်းကစားရမှာခြေကောင်းဖနောက်ဒူးအစရှိတဲ့ပြည်စုံလင်းစွာအသုံးပြုရပြီးရွေးရချင်းကိုပန်းနိုင်စွာခက်နေတာမင်းသားကတကယ်သူကနေတို့ဟန်များကိုလည်းအမှုပညာရတနာကပေါ်လွင်စေပါတယ်ရွေးရချင်းကရတွင်အထာရတများဖြစ်တဲ့ချင်းကြီးဆယ်မျိုး၊ချင်းလက်ဆယ်မျိုး၊လက်ရည်စင်ဆယ်မျိုးအစရှိတဲ့ချင်းများကိုပန်းနိုင်ကြွချင်စွာခဏရအတွက်အလုံးမအခက်ခဲလာပါသည်။ဆက်နေချင်းမျိုးမြမရွေးရချင်းအလခတ်ပေါ်တော်တွင်ချင်းဝတနာရှင်များအနေဖြင့်မိဟောင်းများကိုလည်းပြန်လည်စုံစည်းရသလိုမိတင်များကိုလည်းတိုးပွားစေပါသည်။ချင်းလုံးရဲ့ခံအလာပါနဲ့ဆိုင်းတန်ရဲ့အတက်အကျအနေမြင့်တံများကိုပေါင်းစည်းလိုက်တဲ့အခါမှာအလုံးမကြည့်လို့ကောင်းတဲ့ရွေးရချင်းပေါ်တော်တစ်ခုဖြစ်လာစေပါသည်။မြမယူရချင်းကချင်းပြလေကိုခန္ဓာရဲ့ကျန်းမာရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအလုံးမကောင်းမွန်လာပါတယ်ရွေးရချင်းကချင်းပြခန္ဓာကိုယ်အတွင်းဒုလဘမှုအားကောင်းလာစေပြီးကြွက်သားများလည်းတောက်တင်ခိုင်မာစေပါတယ်ဒါကြောင့်လူကြီးလူငယ်လူလတ်မရွေးလေးချင်းတဲ့အာဇာနည်တစ်မျိုးပါကဇာတိရင်းနဲ့ကြောင်းအခုနေတာပြင်မလားမှာပြင်မလားနေလာပြီးတော့ချင်းခတ်တာအဲဘာဥပလမောင်လေးလို့ခေါ်ပါတယ်ချင်းလောကအနေနဲ့ဟုတ်ကဲ့အဲဒီမှာတော့ဘာနှိမ့်စင်လို့လို့ပါပဲနှိမ့်စင်လို့လို့ပါပဲဟုတ်ကဲ့ပြည့်ရင်တင်းနေနေနေပေါ့လေချင်းခတ်တယ်ဆိုတာကတို့ရဲ့ဓမ္မရိုးရာအာကသာကမြန်မာနိုင်ငံချင်းလုံးဘွဲ့ချုပ်ကလည်းဆောင်မှုရှိပါတယ်အဘိယူချစ်ကြည်ပြုချင်းမူစာကမျှစိတ်တာဆိုတော့စောင့်မကလေးရှိပါအဲ့ဒီအတွက်ညီညွတ်မှုအဓိကထားပြီးတော့တို့ရဲ့ရိုးရအကစားဖန်ပြီးလို့ရပါတယ်အတရားနဲ့တရားတုံးနဲ့တို့ချစ်ချစ်ခင်ခင်နဲ့ကျင်ကျင်လန်းလန်းနဲ့ပို့တဲ့လူကပို့ထောက်တဲ့လူကထောက်ဆယ်တဲ့လူကဆယ်ဆိုသလိုစူးစီးတဲ့အကစားအမဝါရမစနစ်နဲ့လည်းညီပါတယ်ပြည်တော်ဥစိတ်ကလည်းထားပါနောင်လာနောင်သားတွေတက်ကတော့ဗာနေနဲ့မာကြကျင်တာပေါ့လေအဘဇက်ကိုလစနဲ့ကျော်လာပါပြီကျော်လာတဲ့အခါမှာငရွေသူတွေရောအဘနဲ့ဒရန်နဲ့အသက်ရွယ်ကြီးနဲ့ပုဂ္ဂိုလ်တွေရောပညာရှင်တွေအားလုံးပေါ့လေရိုးရာကိုတော့မပြောက်ကြပါနဲ့လို့နောက်ကျွန်တော်အဘအနေနဲ့တိုက်တွန်းလိုပါလေရိုးရာတော့မပြောက်ပါနဲ့ရိုးရာပြောက်ရင်လူမျိုးပြောက်တတ်ပါလေရွေးရချင်းကချင်းပြီးချစ်ချစ်ရင်းနှီးမှုများကိုလည်းပေါ်လွင်စေပါလေအဘဲကြောင့်ဆိုတော့တုံးမတူအဘေးအယူအခအပင့်များဖြင့်ဝိုင်းဝန်းစုပေါင်းမှသာလျှင်အလုံးမအချင်းအမှုပညာရတာပေါ်လွင်စေတဲ့ချင်းဝိုင်းတစ်ခုဖြစ်ပေါ်လာစေမှာပါဒါဟာလေမြမလူမျိုးတွေရဲ့ချစ်စရာကောင်းတဲ့ဒလေးစိုက်တစ်ခုဖြစ်ပါလေဒီနေ့ဆန္ဒချင်းမြောက်မြမယူရချင်းအလခတ်ပွဲတော်မှာဆိုရင်အသက်အငယ်ဆုံး16နှစ်အောင်နဲ့အသက်အကြီးဆုံးအသက်80ကျော်တို့ပါဝင်လာတာကိုလည်းတွေ့ရပါတယ်ဒီလိုမျိုးမြမယူရချင်းပွဲတော်ကြီးတွေပြုလုပ်ပေးခြင်းဖြင့်မြမယူရချင်းပညာလည်းမတိမ်ကုန်မပပြောင်းနိုင်သလိုချင်းပညာကိုမြမသားမကကဘာကကသိရှိလာပြီးတက်ချီဝါရဲ့ချင်းပညာရှိကြီးတွေမှတက်တက်ဆာချင်းအလင်ကရည်သွေးများကိုလည်းချင်းပညာများလက်ဆင့်ကျင်းရလည်းရောက်ပါတယ်အာ
ကျွန်တော်နာမည်မင်းမင်းပါကျွန်တော်ရန်ကုန်မြို့ပါခင်ဗျအဲကျွန်တော်ဒီနှစ်တော့၄ဝိုင်းခင်ဗျအရင်နှစ်တွေကတော့၄ဝိုင်း၆ဝိုင်းအစရှိတင်ပြပေါ့အဲကျွန်တော်ချင်းကတ္တဆယ်နှစ်လောက်ရှိပါခင်ဗျအဝန်သားတွေခင်ဗျကျွန်တော်မိတ်တွေတွေ့တာလဲဝန်သားတွေမိဟောင်းတွေတွေ့တာလဲဝန်သားပါခင်ဗျကျွန်တော်ရိုးရာဖြစ်တဲ့အတွက်ကြောင့်မလို့အဲလူငယ်တွေကိုခက်ကစားစေချင်ပါတယ်ကျွန်တော်တို့ရဲ့အ
ကျွန်တော်ချင်းလုံးကစားတဲ့အခါမှာကျွန်တော်တို့အဲကိုကာရအားဖြင့်ပေါ့နော်ခန္ဓာကိုယ်အားဖြင့်ကျမ်းမာတယ်လို့ကျွန်တော်တို့စိတ်အားဖြင့်လည်းကျွန်တော်ချမ်းသာရပါတယ်တောင်းတဲ့တယောက်ရန်ခါဆိုရင်ကျွန်တော်တို့အဲနောက်တယ်ပြောင်းတယ်အဟိုဘောနော်စားလိုက်တာလေးတွေရှိတယ်အဲအဲ့လိုမျိုးပေါ့ဆိုတောင်းတဲ့တယောက်စိတ်မဆိုးဘဲနဲ့ကစားကြတယ်ပြောကြတယ်အဲ့ဒါလေးတွေကျွန်တော်တို့ဟိုကိုရောစိတ်
Jenaruh aku kagazam itu coba korea itu tak kena sejauh siapa. Nama Yoya, pelu kagazam le sura cishuwa, luji le halé, terus payah naiane pelu kagazam nai mara. Aro nama temu dah luye agazam sih bare. Kamiya, nawi jaro Yoya agazam ni le sura amyaai sih bare. Jenaruh cida ya itu. Hala thosi tu, dah cenderu joya ni, bawa. Nawi jaro cenderu mema joya, lewi sura le, cenderu joya. Di sini ama cenderu a mema joya, cenderung sura takhub, no, agaza takhub, siapa le, kamyah? ဒီကဘီကမြခင်ဗျာချစ်ချစ်ရင်းနှီးမှုတာမကကျမကြီးအတွက်ပါအကျိုးရှိစေနိုင်တဲ့မြမကြီးရဲ့ချစ်ပညာများကိုပေါ်လွှင်စေတဲ့ဆန္ဒချင်မြမကြီးရဲ့ချစ်အလကပေါ်တော်ကြီးကိုတင်ဆက်ပေးခဲ့ပါတယ်။ဒါကြောင့်ရွေးရချစ်ပညာကိုပျော်ရွှင်စွာခက်ကစားခြင်းဖြင့်ဘဝအမောတွေပြည့်နိုင်ကြပါစေလို့ဆုမကောင်းတောင်းရင်ကျွန်တော်တို့ရဲ့အစီအစဉ်ကိုရနာကိုပြပါချစ်စုအားပေးခဲ့တဲ့အတွက်လည်းအထူးပဲ